老给苗军啊，连要交际十八年呢。说是让丹阳嘛，单位家里的丹阳专业部呢，独立啊，不就是定位也大呢。八年八年，阿丹不让你脱开这段。老早嘛，阿麦个啥别的没让说的喽。 这种没什么阿龙明了吧？今天这种拍片比没上班不高了。这么个人呢，朋友都在也安住，都得在那里买点菜拿嘛，收拾下来。这边那里小萝卜，阿妈离白皮巴的。这边那里小萝卜我来了呀嘛，谁阿那些不就几日也？阿准不离不开的老公，来了用那皮肉嘛不好吧？谁阿那些不就几日也？土山的谁要干的呢？都是老贵个，没黑的几日也？ 你不讲隔壁那些女的个吧？后头来了哪一嘛？男的小赵鹏也叫人神秘个，保姆哪来的包包嘛皮包的？大家不过也是呢，就叫人二个，我旁边这妹妹嘞，男的小赵鹏呢，三年八的女的，叫人也就够了。我来没想到，太短，旁边也不落了吧嘞？不叫母鸡扫盲啊，都够多，讲个的是大，讲是大，所以。 都也个把叫马拉多没贡献，就是个嘛，太多表示给不罢了。石头人也是无知的，当然设备完熟了，不会干了。明天早到，看领导都要帮助的，打了个没压了个，没得个，怕了个，撇家也工艺，偷偷的生意间都搞个安，明白？偷偷的也没一个安都办。我一来也来撇，三十八一卡个备案，我一来我也来撇，为啥这咋个备案？没得当个个。 见过那那袋子的个多，俺的嘞，咱都比大多个，那袋子按手臂，某地的说的刚才呢，都是些垃圾桶，你看的没个人了也，其中三面哪里干的？没有帮助，老百姓不办的。老宋也那个了，这次当面一批，今年来有你一个，谁要嘛吃的面，然后也吃这个，都塞不得个，来来吃看米，不如吐下来看啥目标吃的来路，那些没来吃，多多看点生活。 要是多给钱批罢了。哎，你这次当面我拍差评，俺那等个的，我叫母鸡当水干了，都咋的？叫谁提的嘛？这些人不愿意批开的，大老美的业绩为啥都落？都过都养鸡内都批罢了。看了下这，这一幕个了，他妈家这批嘞，哪一个老几个个了，都讲讲个嘞？然后那困那个啥了，都过，买了几路咖啡，都没买过，都没着了，咖啡家务。 这农民大叔呢，你在这，是不也把牙齿挤了个？那我明年娘家给交，继续要吧嘞。这边，俺个老几个也三人多，爱干嘛嘛嘞？明天要进来买着几桌，说怕那龙大吃差皮。就这样，不叫母鸡忙一呢，到明明三桌八碗，那他们也得二楼，见面不嘛，不是都摊开来洗热了说吧嘞？他们老的也三人多的嘛嘞，拉住也得这个。 这么嘛，摊开那些讲，底细也罢了。都过都身边些没必要的文章都落用几年了，没着急，条件人家。一看一边的冰拉的那些个，旁边那的身边这个，像我一样，立着站，卡着站的，带上看一遍。也是购买，不要等人家好嘛，身边的他去不着，还是我这个，就看着那上路子给罢了。没着急的，他没着急哈，都过过时间里的别人那个。 三亚的秋叶，阿卡罗比加亚，然后东宫奶奶，然后雷公奶奶一转，伢爸妈，两位男子二个卫生比，身边的师傅，哥们等下一个都要开枪，仔细一把的。阿伟也是各有各样的目，身边个两米特别的一转，要问伊米大叔，身旁个表家都家，撇开伢来路说话的。哎，你一批别个转家家，仔细开家的，哪怕问几瑞呢？沈阳桥也去几瑞家了，贵呀嘛？ 是人民敏感看了一下的，赵文明大叔说比哈大楼表叔那家长，第四一把的。赵文明大叔嘛，打了东马呢，他们让阿爸去教，第四一把的。我江山水，我冲南水考，我冲冲南，我丹沙水考，我毛毛呢，要看表水，要芝麻水考，要几几水。 考没哦？到底的水考到 A 的水，到 D 娃水呢？
ดอตานาชวยคอปอบๆดูไปဖြစ်ပါတယ်။သမီးလေးဦးကဖခင်ဖြစ်သူရဲ့ဩဇာအရှိန်ဝါကိုအသုံးပြုပြီးနိုင်ငံရေးဝန်ကြီးဌာနမှာအတွင်းဝင်ရာထူးတွေကိုရယူထားကြကြောင်းသိရှိရပါတယ်။ဦးကျိုင်းစန်းရွှေရဲ့ဇနီးကဒေါက်တာခင်ဝင်းစိန်ဖြစ်ပြီးဂျီရိုနဲ့စားတောက်ဆိုင်တွေကိုပိုင်ဆိုင်ကြောင်းသိရှိရပါတယ်။ဦးထွန်းနိုင်ရွှေရဲ့ဇနီးကဒေါက်ခင်တနာဖြစ်ပြီးဟောင်ကောင်နဲ့စင်ကာပူနိုင
မကြခင်ကပြုလုပ်ခဲ့တဲ့တက်တွင်းရာဓုအပြောင်းလဲတွေမှာဘုံမှုချုပ်အစဉ်နဲ့မင်္ဂလာတော်ရေးတဲ့စကမ်းမှုအဖြစ်တာဝန်ပေးအပ်ခံခဲ့ရကြောင်းသိရှိရပါတယ်။ဒေါ်ကြီးမာရွှေခေါ်ဒေါ်ကြီးကြီးချွေရဲ့ခင်မွန်းကဘုံမှုကြီးနေဆိုးမှာတက်မတော်စေးတက်ဖြစ်ပြီးသူတို့ရဲ့သားဖြစ်တဲ့ဖိုးလာပြေခေါ်နေရွှေသွေးဟောင်ဟာဘုံချုပ်မှုကြီးတန်းရွှေရဲ့အချက်ဆုံးမြေတဦးဖြစ်ကြောင်းသိရှိရပါတယ်။နေရွှေသွေးဟောင်ဟာမွေးရစေဝါသုံးဆွဲနေကြောင်းဘုံချုပ်မှုကြီးတန်းရွှေသိရှိသွားခဲ့ရမှာမိကိုကြွက်ချောက်လိုက်ရင်မွေးရစေဝါဖြန့်ပြူရောင်းချသူအောင်စော်ရဲမြင့်ဒုတိယဘုံချုပ်ကြီးရဲမြင့်ဤသားနှင့်စီးပွားရေးလုပ်ငန်းရှင်မောင်ဝိတ်တို့ကိုမကြခင်ကဖမ်းဆီးထိန်သိမ်းခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။စိတ်စီသောညဗီဒီယိုမင်းသမီးဒေါ်တနာရွှေခေါ်ပေါပေါရဲ့ခင်မုန်းကတော့စီးပွားရေးနဲ့ကိုယ်တိုင်ရောင်းဝယ်ရေးဝန်ကြီးဌာနကုံသွယ်ရေးညွှန်ကြားမှုဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးဘုံမှုဇော်ဖြိုးဝင်းဖြစ်ပါတယ်။ဘုံချုပ်မှုကြီးတန်းရှိရဲ့မိသားစုဟာစီးပွားရေးလုပ်ငန်းကြီးတွေကိုထင်းထင်းပေါပေါထူထောင်လောက်ကိုင်းတာမျိုးမတွေ့ရပါပဲ။သက်ဆိုင်ရာဝန်ကြီးဌာနအသီးသီးကနေပုံမှန်စက်ကြီးငွေတွေနဲ့စီးပွားရေးလုပ်ပိုင်ခွင့်လိုင်စင်တွေကိုလက်ခံရယူပြီးပြန်ရောင်းစားတာတွေပြုလုပ်နေကြောင်းသိရှိရပါတယ်။2004ခုနှစ်စက်တင်ဘာ18ရက်နေ့မှာဖြုတ်ထုတ်ဖယ်ရှားခံလိုက်ရတဲ့လယ်ယာစိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနဝန်ကြီးဗိုလ်ချုပ်ညွန့်တင်ရဲ့လက်ဆောင်မှုတွေကိုအင်းစိန်အထူးတရားရုံးမှာစစ်ဆေးတဲ့အခါဗိုလ်ချုပ်ညွန့်တင်ရဲ့ဇနီးဒေါက်ခင်မျိုးဦးကသူတို့ရတဲ့လက်ငွေတွေတဲ့ကမေတော်ကြီးဒေါ်ကြံကြိုင်နဲ့သမီးတော်တွေကိုတစ်လုံးလင်အမေရိကန်ဒေါ်လာ 1.5 သန်းတန်နဲ့စိန်5လုံးနဲ့ကရော့ခဲ့ရတယ်လို့ဖတ်ဆိုခဲ့ကြောင်း2005ခုနှစ်အောက်တိုဘာ12ရက်နေ့ထုတ်ဘန်ကောက်ပို့စ်သတင်းစာမှာဆောင်းပါရှင်လယ်ရီဂျဂင်ကထုတ်ပေါ်ရေးသားထားတာတွေ့ရပါတယ်။ဒါအပြင်တစ်တော်ဝင်ကြီးဦးအောင်ဖုံးစီကတောင်းယူရရှိထားတဲ့တစ်ထုတ်လုပ်ခွင့်လိုင်စင်တွေကိုဒေါ်ကြံကြိုင်ကတစ်လုပ်ငန်းကုမ္ပဏီတွေကိုရောင်းစားခဲ့ရမှာလဲ။အဲ့ဒီလိုင်းစင်ပါတစ်တော်တွေဟာခောက်လဲရောင်းချထားပြီးဖြစ်လို့ခောက်စရာတပင်းမှမကြံတော့ကြောင်းကုမ္ပဏီကဒေါ်ချန်ချိုင်ကိုပြန်လဲတိုင်ကြားခဲ့တဲ့အတွက်ဦးအောင်ဖုံးဟာရှက်ရှင်းဖြုတ်ထုတ်ဖယ်ရှားခံခဲ့ရပါတယ်။ဘုံချုပ်မူကြီးရဲ့မိသားစုကပကံလေချောင်းလိုင်းအပါဝင်တထေးလေးဦးဒီစားနဲ့တထေးလေးမောင်ဝိတ်တို့ရဲ့စီးပွားရေးလုပ်ငန်းတွေမှာလဲအစုချေရာတွေအများအပြားထည့်ဝင်ထားကြောင်းသိရှိရပါတယ်။ရန်ကုန်ကံတော်ကြီးကံရိပ်သာစားတော့ဆိုင်နဲ့ကျောက်ဆယ်မန္တလေးပြေးဆွဲနေတဲ့စင်ပြူတော် highlight ကားသင်းတွေကိုလည်းဗိုလ်ချုပ်မှုကြီးရဲ့တမိတော်တွေကပိုင်ဆိုင်ကြကြောင်းသိရှိရပါတယ်။တမိတော်လေးဦးလုံးဟာနိုင်ငံခြားရေးဌာနမှာအတွင်းဝင်ယာထုတွေကိုလည်းရယူထားကြပါတယ်။ဒေါက်ခင်ပြုံးရွှေဟာ2000ခုနှစ်ကဆွစ်ဇာလန်နိုင်ငံဂျနီဖာတန်ယုံမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။ဒါပေမဲ့အတွင်းဝင်တဦးရဲ့အလုပ်တွေကိုလောက်ကန်ခြင်းမပြုဘဲဘယ်ရဲ့တမိတော်တယောက်လိုနေထိုင်ပြီးနိုင်ငံတော်ငွေတွေကိုထင်းသလိုသုံးဖြုံနေခဲ့တယ်လို့ဆိုပါတယ်။တာမကြီးဦးမြတန်းကဒေါခင်ပြုံးရွှေကိုတခွန်းအောင်မှပြန်မပြောရတဲ့အပြင်ဒေါခင်ပြုံးရွှေညွန့်ကြားတဲ့အတိုင်းတတိမတိန်လိုက်နာလှုပ်ဆောင်ပေးခဲ့ရတယ်လို့ဆိုပါတယ်။ဒေါခင်ပြုံးရွှေဟာလင်းယောက်ျားကြီးရှိပါလျက်နဲ့ဆွစ်ဇာလန်တန်ယုံမှတာဝန်ကျနေတဲ့တန်ယုံအတွင်းဝင်ကိုဇော်ထွန်းဦးနာအဖအတွင်းရင်းမှုနှစ်ဒုတိယဗိုလ်ချုပ်ကြီးတင်ဦးရဲ့သားနဲ့ဘာညာဘာညာအတန်ပလန်နေထွက်ခဲ့တဲ့အတွက်ကိုဇော်ထွန်းဦးနဲ့သူစနီးမတ်တီတာရန်ကုန်မြို့တော်ဝင်ဥကိုလေးဤသမီးတို့အကြားမှာအိမ်တော်ကြီးပြဿနာတွေအကြီးအကျယ်တက်ခဲ့ကြောင်းသိရှိရပါတယ်ဒီပြဿနာတွေကြောင့်နောက်ဆုံးမှာကိုဇော်ထွန်းဦးကိုမလေးရှားတန်ယုံကိုပြောင်းရွှေ့ခိုင်းခဲ့ရပြီးနောက်ခင်ပြောင်းရွှေ့ကိုတော့ရန်ကုန်ကိုပြန်လည်ခေါ်ယူခဲ့ရပါတယ်ဘာမဆိုင်ညာမဆိုင်ဂျားကငထွားခါနာဖြစ်ရသူကတော့တန်အမကြီးဦးမြတန်းဖြစ်ပါတယ်သမီးတော်ကိုကောင်းကောင်းထိမ့်သိမ့်ဆောက်ရှောက်နိုင်မှုမရှိဘူးဆိုတဲ့စွဲချက်နဲ့ဦးမြတန်းကိုဆက်စလာတန်ယုံမှာမထားဖို့မေတော်ကြီးကိုယ်တိုင်ညွန်ကြားခဲ့တာကြောင့်မြမပြည်ကိုချက်ချင်းပြန်လဲခေါ်ယူခံခဲ့ရပြီးသူ့နေရာကိုဂျာမနီနိုင်ငံဆိုင်ရာမြမသားအမကြီးဦးညွတ်မောင်ချိန်နဲ့အစားထိုးခဲ့ရကြောင်းသိရှိရပါတယ်။ဒေါက်ခင်ပြုံးရွှေဟာမြမပြည်ရောက်တာတောင်နိုင်ငံခြားကိုမကြာခဏထွက်ပြီးကိုဇော်ထိုးဦးနဲ့ဆက်လက်တွေ့ဆုံဆက်သွယ်သေးတာကြောင့်နောက်ဆုံးမှာအမိုက်ကစားပြတ်သက်မိတော်ဆိုသလိုလူငယ်တွေရဲ့အမှုကမိပါတဲ့အထိရောက်လာပြီးလူကြီးချင်းမှာညှိခဲ့ကြတယ်လို့ဆိုပါတယ်။ဒါကြောင့်2000ခုဖေဖော်ဝါရီလမှာလေရင်ပြတ်ကျတင်ဆုံသွားရတဲ့
Nafa Dwin Yin Moon ne Duriya Bojo Ji Tin U ne 2004 ခုနှစ် February 5 ရက်နေ့မှာပြောင်းရွှေ့ဖယ်ရှားဖျောက်ထုတ်ခံလာရတဲ့ရန်ကုန်မြို့တော်ဝင်ဥကိုလေးအငိမ့်စားဘုံမူကြီးတို့ရဲ့အပြစ်ပြက်တွေနောက်မှာတခြားမမြင်နိုင်တဲ့အကြောင်းအရာတွေအများအပြားရှိနေနိုင်သေးတယ်လို့ယူဆရပါတယ်။နာဖအတွင်းရင်မူနှစ်ဒုတိယဘုံကျည်ကျင်ဦးလေရင်ပြက်ရရချင်းလေရင်ပြက်ကြရချင်းအကြောင်းကိုကျွန်တော် channel မှာအစအဆုံးတင်ပြထားတာရှိပါတယ်။စိတ်ဝင်စားတယ်ဆိုရင်ဝင်ရောက်နားထောင်ပြီးလို့ရပါတယ်။လွန်ခဲ့တဲ့နှစ်ကလက်ထပ်ခဲ့တဲ့ဒေါသနာရွှေကတော့တရုတ်နိုင်ငံပီကင်းမြန်မာတန်ယုံကအတွင်းဝင်တဦးဖြစ်ပါတယ်။ဒါပေမဲ့အတွင်းဝင်တော်ဝင်တွေကိုမထမ်းဆောင်ဘဲနဲ့ချန်ဟဲကတက္ကသိုလ်တစ်ခုမှာပါရဂူဘွဲယူဖို့နိုင်ငံတော်စရိတ်နဲ့ကြောင်းတက်နေခဲ့တယ်လို့ဆိုပါတယ်။ချန်ဟဲမှာကြောင်းတက်နေစဉ်ဝကြီးဝင်းငယ်ပြည်စုပေးဖို့အတွက်လဲပီကင်းမြန်မာတန်ယုံကတန်ယုံဝင်တန်းအမျိုးသမီးတဦးကိုပါ on duty အနေနဲ့ထည့်ပေးခဲ့ရပါတယ်။ဒါပေမဲ့ဒေါသနာရွှေရဲ့ရင်းရင်တီးတီးဆက်ဆံခိုင်းစင်မှုဒဏ်ကိုမခံနိုင်တဲ့အတွက်၄-၅ရက်အတွင်းမှာပဲတန်ယုံကိုပြန်လာခွင့်ပြုဖို့တင်ပြတောင်းဆိုခဲ့ပါတယ်။တာမတ်ကြီးကနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးခင်မောင်ဝင်းကိုဆက်လက်တင်ပြခဲ့ရမှာဦးခင်မောင်ဝင်းကပြန်ခေါ်ဖို့ခွင့်ပြုခဲ့တဲ့အတွက်အဲ့ဒီဝန်ထမ်းအမျိုးသမီးကိုပီကင်းတန်ယုံကိုပြန်ခေါ်ခဲ့ကြောင်းသိရှိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေါ်တနာရွှေကမေတော်ကြီးဒေါ်ကြံကြံကိုတိုင်ကြားတာကြောင့်ဒေါ်ကြံကြံရဲ့အမိန့်နဲ့တန်ယုံအရာကြီးအမျိုးသမီးတဦးနဲ့တန်ယုံဝန်ထမ်းအမျိုးသားတဦးကိုဒေါ်တနာရွှေလက်တို့လက်တောင်းခိုင်းစေဖို့ချန်ဟဲကိုချက်ချင်းစေလို့ပေးခဲ့ရတယ်လို့လည်းဆိုပါတယ်။ဒေါ်ကြံကြံရဲ့မျက်မှန်တော်ရှောက်မှုကိုခံလိုက်ရတဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးဦးခင်မောင်ဝင်းဟာ2004ခုနှစ်စက်တင်ဘာ18ရက်နေ့မှာဖြုတ်ထုတ်ခြင်းနဲ့အထက်ပါသွားခဲ့ရပါတယ်။ဒေါ်အေးအေးသိရွှေနဲ့ဒေါ်ကြည်ကြည်ရွှေတို့ညီအမနှစ်ဦးကတော့စင်ကာပူမြန်မာတန်ယုံကအတွင်းဝင်နေဖြစ်ပါတယ်။နိုင်ငံတော်လစာနဲ့ခန်းစားခွင့်တွေကိုယူပြီးစင်ကာပူမှာရှိတဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေကိုဦးစီးရင်းစတင်နေကြသူတွေဖြစ်ပါတယ်။စင်ကာပူမှာအကောင်းဆုံးနေအိမ်အကောင်းဆုံးကားတွေနဲ့စီစဉ်ရှိရှိနေထိုင်ကြတဲ့အပြင်အပတ်စဉ်တောက်ကြနေတိုင်းနိုင်ငံတော်ပိုင်း MAI လေကြောင်းလိုင်းကလေရင်တွေနဲ့ပြည်တော်ပြန်လေးရှိပါတယ်။တခါတရံသူတို့ညီအစ်မတွေဈေးဝယ်နေတာကိုစောင့်ပေးနေရတဲ့အတွက်လေရင်ထွက်ခွာခြင်းတွေနောက်ကျလေးရှိကြောင်းသိရှိရပါတယ်။ဒီညီအစ်မနှစ်ဦးဟာတထေးလေးဦးတီစားနဲ့ဇီဘွားရေးအရာပုပ်ကိုရေးအရာနီးကပ်စွာဆက်ဆံရတဲ့အတွက်ဝေဖန်ပြောဆိုသံတွေအမျိုးမျိုးပေါ်ထွက်ခဲ့တာတွေ့ရပါတယ်။ပါလွန်မီဒီယာကြီးဝင်စားတာလို့ကိုကိုကိုယုံကြည်နေတဲ့ဗိုလ်ချုပ်မူကြီးတန်းရွှေကတော့မြမသမိုင်းမှာသူ့မင်းဆက်ကိုတည်ထောင်နိုင်ဖို့စိတ်ကူးယဉ်နေသူဖြစ်ပါတယ်။သူ့ကိုယ်သူစတုဒ္ဓမြောက်မြန်မာနိုင်ငံတော်ရဲ့အရှင်သခင်အဖြစ်သမိုင်းမော်ကွန်းတင်ကြံရစ်ခဲ့ရအောင်စီစဉ်လှုပ်ဆောင်နေပါတယ်။ဗိုလ်ချုပ်မူကြီးတန်းရွှေဟာသူ့ချိတ်ကထင်ပေါ်ကြော်ကြားဩဇာကြီးမားတဲ့တမတော်ခေါင်းဆောင်တွေရဲ့သမိုင်းကိုမင်းမိန်ပျောက်ကွယ်သွားအောင်စနစ်တကျအကွက်ရှာလှုပ်ဆောင်နေတာတွေ့ရပါတယ်။သူ့ရဲ့ဆရာရင်းဖြစ်ခဲ့တဲ့ဆေအာနာရှင်ဗိုလ်ချုပ်ကြီးနေဝင်ရဲ့ဩဇာအာဏာအချိန်ဝါအားလုံးကိုတက်မတော်အတွင်းမှာမြူတမုံတောင်မကြံရအောင်ဖယ်ရှားရှင်းလင်းပစ်ခဲ့တယ်လို့တက်မတော်ရဲ့ဖခင်ကြီးဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းရဲ့အချိန်ဝါကိုလည်းတက်မတော်ထဲမှာသာမကပြည်သူလူထုအတွင်းမှာပါလုံးဝပျောက်ကွယ်သွားအောင်ကြိုးပမ်းလှုပ်ဆောင်နေပါတယ်ဗိုလ်ချုပ်မူကြီးတန်းရွှေဟာ1992ခုနှစ်45ကြိမ်မြောက်အာဇာနည်နေ့ကစပြီးအစိုးရအဆက်ဆက်က44နှစ်ကြာပြုလုပ်ကျင်းပလာခဲ့တဲ့အာဇာနည်နေ့အခမ်းအနားအစဉ်အလာတွေကိုစနစ်တကျဖျက်ဆီးခဲ့ပါတယ်ဒီနှစ်ဇူလိုင်19ရက်နေ့62နှစ်မြောက်အာဇာနည်နေ့အခမ်းအနားဟာအဆိုးရွားဆုံးဖြစ်တာကိုတွေ့မြင်နိုင်ပါတယ်ဒီနှစ်မှာအာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်အဆင့်အနေနဲ့တောင်မကျင်းပတော့ဘဲရန်ကုန်မြို့တော်ဝင်လောက်ကဦးဆောင်ကျင်းပတဲ့အဆင့်အထိမင်းမိန်လျှော့ချပစ်ခဲ့တာတွေ့နိုင်ပါတယ်ဗိုလ်တန်းရွှေသာမတည်မချင်းဆက်ပြီးအာဏာရနိုင်အောင်မယ်ဆိုရင်နောက်ပိုင်းမှာအာဇာနည်နေ့ဆိုတာကိုတော့မြမသမိုင်းကလုံးဝဖျောက်ဖျက်ပစ်နိုင်ပါတယ်တမရော်ရဲ့ဖခင်ကြီးနဲ့မြမလွတ်လပ်ရေးပြည်သူကကြီးဗိုလ်ချုပ်အောင်ဆန်းနဲ့သူ့မိသားစုအပေါ်သူနဲ့ပြိုင်ဘက်ဖြစ်ခဲ့တဲ့စစ်အာဏာရှင်ကြီးဗိုလ်ချုပ်နေဝင်းနဲ့သူ့မိသားစုကမနာလိုမုန်းတီးစိတ်တွေရှိခဲ့တာကိုမြမနိုင်ငံရေးတမိုင်းအကြောင်းလေးလာသိရှိထားသူတွေအနေနဲ့ကြိုးစားပြီးနားလည်ပြီးလို့ရာခေါင်ရနိုင်ပါလိမ့်မယ်။ဒါပေမဲ့ဗိုလ်ချုပ်အောင်ဆန်းကြာဆုံးချိန်မှာအသက်14နှစ်သားအရွယ်သာရှိသေးတဲ့အညာသားမောင်တန်းရွှေကဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေအပေါ်ကွန်ပျူလေးစားအားကြရမှန်မသိပဲမနာလိုမုံဒီစိတ်တွေဒါတော့အထိပြင်းထန်နေတာကိုတော့အလိုသမိုင်းပညာရှင်မှနားလည်သဘောပေါက်နိုင်ကြမှာမဟုတ်ပါစိတ်ပညာရှင်တွေအနေနဲ့သမိုင်းပညာရှင်တွေထက်စာရင်တစုံတရာပို့ပြီးနားလည်နိုင်စွမ်းရှိကြပါလိမ့်မယ်အမှန်ကတော့ဗိုလ်ချုပ်မူကြီးတန်းရွှေနဲ့သူ့မိသားစုကဗိုလ်ချုပ်အောင်ဆန်းနဲ့သူ့သမီးရဲ့ပေါ်ဒါတော့အထိနာကြီးမုံဒီနေကြတာဟာအာနာရှင်ယောဂါကြောင့်သာဖြစ်ပါတယ်ဒ
democracy ni pembiar dulu yang asu. Tuh itu tanah ni mana ni tanah. Jangan cakap ni mana insa bini deh. Jauh ke tu sahaja aku. Tapi jangan ni dah desu. Like dan subscribe lebih ke bumi dah jekah barat kau ya. Asal ni nampak video ujian sih ko. Jadi tu bentemal.